ဒီနေ့အလှအဓိကတော့အမရဲ့ we love Christina Ki we love Zanki ပြီးတော့we love and support Christina Ki and Zanki ဆိုပြီးတော့ဟိုစင်ကာပူမှာဖွဲ့ထားတဲ့အဖွဲ့ရှိရယ်သူတို့သုံးဘွဲ့ကနေပြီးတော့ပေါင်းပြီးတော့အလှလုပ်ပေးတာပါအမကလည်းရွေးချယ်နေရလေးလားသူတို့ယူပေးတဲ့သူတို့ယူပေးတဲ့နေရာပါအမကအများတော်အဖြစ်တော့အလှပရာဟီတာဒီလိုလိုအပ်နေတဲ့နေရာလေးတွေကိုသဘောချရဲဆိုတာလည်းသူတို့ပြောပြထားရဲဆိုတော့သူတို့အဲ့လိုတနေရာလေးပြောင်းပြောင်းပြီးတော့ယူပေးတယ်ပေါ့နော်ဘယ်လိုပြောရမလဲအမကလေအမသားလေးဆုံးတော့ဆိုရင်အမဟိုတခုတွေးမိရဲ့ပေါ့နော်အဲသူကြတော့အသက်မရှိနိုင်ရှာဘူးအဲ့ထဲကလည်းအမမိဘမဲ့ကလေးကြောင့်အရောက်တိုင်းအဲ့လိုလေးတွေးရဲ့ဒီဘက်ကကလေးကြောင့်လည်းမတို့လိုအရန်ချစ်ပြီးတော့ဟိုကလေးအရန်လိုချင်နေတဲ့မိဘမျိုးနဲ့မတွေ့ရရှာဘူးဆိုတော့ကံကံအကျိုးတွေပေါ့နော်တယောက်နဲ့တယောက်ကလည်းကံချင်းမတူကြဘူးပေါ့မတို့ကြတော့လဲကလေးကိုအသက်ရှည်စေခြင်းနဲ့မိဘမေတ္တာပေးနိုင်တယ်ဒီဘက်ကကလေးကြတော့လဲမိဘမရှိတာရဲ့ဒီလိုကလေးကြတော့လဲသူတို့အပြစ်တော့မဟုတ်ဘူးမိဘအပြစ်လည်းမဟုတ်ဘူးပေါ့နော်မိဘတွေကယောဂတွေပဲရှိသွားပြီးတော့ဟိုကံအကြောင်းမလှလို့သူတို့တွေဟိုမိဘတွေဆုံးရှုံးခဲ့ရတဲ့ကလေးတွေဆိုတော့လဲသူတို့ကတော့ကံမကောင်းဘူးပေါ့လေဒါပေမဲ့လည်းအာဘဝဆိုတာကမြင်နိုင်တာမဟုတ်ဘူးအခုအနေထားနဲ့မတို့ကဘယ်သူမှကြည့်ပြီးဆုံးဖြတ်လို့မရဘူးအာသူတို့တွေနောက်တစ်ဆင့်ကြလို့ရှိရင်အရင်ကြည့်ကြမြင်မြတ်တဲ့ဟိုပညာရှင်ကြီးတွေမဖြစ်လာဘူးလို့ဘူးမှပြောလို့မရအဓိကတော့မတို့လူသားတယောက်အနေနဲ့မတို့ကသူတို့တွေကိုပြစ်မထားဘဲနဲ့ဝိုင်းဝန်းကူညီနိုင်တဲ့လောက်ကူညီမယ်ဆိုရင်သူတို့တွေကအများကြီးဖြစ်ထွန်းသွားနိုင်တယ်လို့မှမြင်တယ်ပေါ့နော်ကြာတော့မဖယ်လေးလို့ပြီးပါဟုတ်တယ်ဟုတ်တယ်အမပစံနဲ့ဟိုအမမိတ်ကဆရာလည်းဒီနေ့ तू อ่ะ तू လည်းလှူနေတော့ဆိုလို့အဲ့လာပါပဲလုံနိုင်တာအာသူတို့တွေကအမဘာမှမလုံနဲ့လာခဲ့ပါဆိုတာလေးနဲ့ပဲဟုတ်တယ်အမကအများတော်အဖြစ်ရတော့လှူပါတယ်ဒါပေမဲ့အမလှူတာတွေကိုအာ Facebook တွေပါလည်းတင်လို့မရှိဘူးအာမီဒီယာလည်းတိတ်ခေါ်လည်းမရှိဘူးဒီနေ့ကတော့မွေးနေ့ဖြစ်တော့ချို့ကလည်းလာကြတယ်ဆိုတော့လေအမမန်နေဂျာတွေကမေရနဲ့ကဲအဆုလက်ခေါ်လိုက်လို့အဓိကကတော့လူရာတွေကိုဆိုတော့အမအမှုပညာနဲ့ရောထွေးတော့မှအရန်စိုးရိမ်လို့ပါအဲတခြားဘာထွေတူဘာမရှိပါဘူးအမေမလူရင်တော့များသောအဖြစ်အကျိုးဖြစ်ထွန်းမဲ့နေရာတစ်ခုပေါ့နော်အခုလိုနေရာမျိုးတွေရှိတယ်ဒီပါမဲ့ကလေးကြောင့်နောက်တစ်ခါအမဗုဒ္ဓဘာသာဖြစ်တဲ့ဘာသာတရားနဲ့ပတ်သက်လို့ရှင်လည်းအမလေးစားယုံကြည်ရတဲ့ဘာသာဘက်ကိုလည်းအမဒါဖုန်ကြီးဆိုတာလည်းဟိုအမတို့လိုဒါရကာမတွေမရှိဘူးဆိုတရားထိုင်ဖို့အဆင်မပြေဘူးပေါ့အဲ့လိုမျိုးတွေအတွက်ကြောင့်မလို့အမအဲ့လိုသာသနာနဲ့ပတ်သက်တဲ့ဟာဆိုလည်းလှူတယ်နောက်ပြီးတော့ဒီလိုမိပါမဲ့ကလေးကြောင့်နေတော့အမပိုးလှူတာများတယ်အာတာမန်အပြင်တော့မှပတ်စံလည်းအရင်ဖြုံးလေးမရှိဘူးဆိုတော့ဒီမှရှိရင်တော့ဒီလိုနေရာမျိုးတွေကိုလှူရတာစိတ်ချမ်းသာတယ်ပေါ့နော်အဲ့ဆက်ရှင်နေတော့မင်းအမမပြေဘူးဆက်လို့ပေါ့နော်မမစီရကြတော့ obelis prime နေပါလေရတာပါမမြောက်အမမမြောက်ဘူးဟေးအမလေအဲ့ဒါဟိုအမကအဲ့လိုမျိုးတခါမှမတွေးမိဘူးသိလားအမနေပုံထိုင်ပုံကအမှန်တိုင်းပြောရင်တော့လုပ်ငန်းမှာတော့လူကြီးလိုနေရတာပေါ့လေအမအိမ်မှာကလေးလိုနေရတာကိုစန်းကတခါကျရင်အဖေလိုတော့ဖြစ်ရင်ဖြစ်သွားတာဆိုတော့အမအသက်လည်းအရင်ကိုအဲ့လိုမျိုးကြီးကြီးနေတယ်ငါလူကြီးငါလေးလေးစားစားနေရအဲ့လိုမျိုးထက်လေအမလူသားတယောက်နေမှာပျော်ပျော်လေးပဲနေတတ်တယ်အာပြီးတော့အမတခါကျရင်ကလေးလေးလိုပဲဖြစ်နေတယ်လို့ပဲဆိုပေမဲ့လည်းစိတ်ထဲမှာအမအမှုပညာသမားဆိုပြီးတော့လေဒီငယ်တဲ့စိတ်ကိုပျောက်သွားမှာမဆိုးရင်လေအမှန်တိုင်းပြောရင်ဒါကြီးသွားပြီဆိုတာနဲ့အကုန်ထိုးကြတော့မှာကိုကြီးစိတ်ဝင်သွားပြီဆိုရင်ဟိုမှာ creation မှာလည်းထိုးကြမယ်ပြီးတော့ဟိုဘယ်လိုပြောမလဲချစ်ခန်းနေကြိုက်ခန်းနေအများကြီးတွေဟိုမှာလှုပ်ရဲတဲ့တတိတွေလည်းရှိကြမှာရှိတော့မှာဒါအားလုံးမဟုတ်လို့ရှင်တယ်အမရင်ထဲမှာအဲ့ဒါကြီးခံစားချင်မှာခံစားရတော့အဲ့တော့အမအဲ့ဒါလေးသေသွားမှာအရန်ကြောက်တယ်အဲငငယ်လေးတွေကလည်းအမကအမြဲခလေးလေးလိုပဲနေတတ်တယ်အာသိပြီတော့လေအပူပင်တွေပါရေကိုလည်းအများကြီးမယူတတ်ဘူးရှိရတော့ရှိရပေါ့ညီမရဲ့ဘဝဆိုတာလေဟိုမပူပင်ပါဘူးဆိုရင်လိန်ပြောတာပေါ့နော်နောက်ပြီးတော့အရန်ဖြူဖြူစင်းစင်းလူသားတူလို့ပရိသတ်ကပြောနေပေမဲ့လည်းမဟုတ်ပါဘူးလူဆိုတာအမားရဲ့လည်းအများကြီးရှိရပေါ့ဒါပေမဲ့အမားရဲ့စိတ်ကအဲ့လိုခလေးလိုပဲနေတတ်တယ်အာမွေးနေ့ဆိုတာထက်လေ तू ကအရန်ထူးဆန်း तू မွေးနေ့မှာအမကိုမွေးနေ့လက်ဆောင်ပေးတယ်သိလားအဲ့လိုလူမျိုးရောင်းမြန်ကြီးဖြစ်နေတယ်ပေါ့နော်မားတို့နေ့ကအခုရိုက်ထားတဲ့ကြောင်ညာလေးတစ်ခုရှိတယ်အာကတော့မကြခင်ထွက်လာမယ်ပြီးလို့ရှင်ရင်အမအနေနဲ့ကတော့သူ့နဲ့ဇာကာကြီးရိုက်မယ် now and ever မှာသူကောင်းတော်မင်းသားအနေနဲ့ပါမယ်အာအဲ့ဒါကတော့ဒီဇင်ဘာထဲမှာရိုက်မယ်နိုဝင်ဘာထဲမှာတော့သူဆရာလာတော့မယ်
acting coach နဲ့သူ training ဆင်းမယ်အခုလောလောဆယ်တော့သူတခြား training နဲ့သူဆင်းနေတယ်ပြီးလို့ရှိရင်တော့သူကဒီရက်ပိုင်းမှာသချင်းလေးလည်းသူပြီးအောင်တီးမလားပြီးမလားမပြီးမလားတော့ဒါတော့မသိဘူးသူကလည်းနေကြီးများတယ်တေချာလေးလည်းလုံနေတယ်ဆိုတော့သူ့ရဲ့ဒုတိယကိုယ်လေးလည်းလုံနေတယ်အဲ့ဒါတော့အမနည်းနည်းလိုက်ပန့်ပိုးတာတော့ပဲလုပ်တယ်ပေါ့နော်အဲ့လောက်ပါညောင်စလုံးချစ်ခင်အပေးနေတဲ့ပရိသတ်ကိုကျေးဇူးများကြီးတင်ပါတယ်နောက်လည်းဆက်အားပေးပါဦးကျေးဇူးများကြီးတင်ပါတယ်ဟုတ်ကျေးဇူးပါ